ကျေပြားလေးနဲ့ထမင်းစားပြီးတဲ့နောက်ဟောခတ်ဝေဝေကြီးကဝင်စားအတန်လေးမှာပြန်စရာအိမ်မရှိရှာဘူးမေရဲ့ကဘာမြေကြီးပေါ်မှာအာကုတ္တပန်းနေဝေပုံကလည်းအဖူးပေါ်အညွန့်တက်လို့တက်မတ်စရာပါလားအမေတန်တရာလေးတေးချင်းတွေကစီစီပရစ်ကလေးလို့တားကမြီလို့ပေါ့တခါတည်းတော့အမေရဲ့ဒါဘွားဟာမြေငွေ့ပြန်ညလေးတညဖြစ်ခဲ့ရတယ်တားလေးသူ့ကိုယ်ပိုင်အသီးတွေညှို့ဤလေးလံနေအောင်ထမ်းပိုးထားရပေမဲ့ပျော်ရှာတဲ့ကုန်ထမ်းသမားတလဲပင်ကလေးကိုအားကျမိတယ်အမေရဲ့လေရီထန်နေလေးလေးတားမှာကြေခွဲရလေးလေးပါပဲမိုးဦးအကျဆောမယ်ဆိုတာလဲတကယ်တော့လောကဒဏ်တရားပါလားအိတ်ဆရာမရှိတဲ့ညတွေမှာမိုးတွေတိတ်ရွာတာပဲအမေရဲ့အမောင်နဲ့ဆူဆူမိုးရည်တွေဆွဆွဲနစ်လို့အတန်တွေတော့ငုံနေခဲ့ပါပြီအမေဆုံးရှုံးမှုတိတ်ရွတ်တွေမရှိမလှနဲ့ကန်ဆိုးမိုးမောင်တောင်ကုန်းပေါ်မှာတားဘွားရဲ့အပိုင်းစာတွေတဲ့လားတာညင်းဆန်တဲ့အမေမသိဘူးလားအမေသားကကြပြားဆရာလေးအမေရဲ့တကယ်တော့လည်းအမေရဲ့ကြပြားဆရာဆိုတာဒဏ်ခံကြိုးလေးတခြားမှာဗျာအမေရဲ့ဟောဒီကမ္ဘာလောကကြီးမှာအမေသားကြပြားဆရာဖြစ်လာတာအပြစ်ရှိပါသလားအမေတားရဲ့အချက်မှာလေဟောဒီကမ္ဘာကြီးနစ်ခဲ့ရင်တော့စစ်ဖြစ်ဖို့မတည်ကြတော့ပါဘူးအမေရဲ့ခုတော့တခြားသူတွေမမြင်မိတဲ့အတန်ကလေးကိုခေါင်းအုံအိပ်မိလို့အကျဉ်းသာအမဲဆုံးဆုလက်ကိုတားရခဲ့ပါတယ်အမေမသိဘူးလားလူတွေရဲ့အပြုံးမှာကုန်စည်နှုံနေပါတယ်အမေရဲ့ဧကန်နဲ့အင်းကြီးကောင်းမှဆက်ဆံတတ်တဲ့လူတွေရဲ့သဘောထားကိုတားတူတူခါခါမုန်းတယ်အမေရဲ့တခြားသူတွေအတွက်တော့အရာရာဟာလက်တပြစ်စာရဲ့ပါတားမှာတော့ယူဆနာတန်ပေါင်းများစွာဝေးကွာလို့တားလေရေရောထားတဲ့ညရဲ့လို့မရခဲ့ဘူးတားရဲ့ဘိန်းကလေးဟာလေဘလောက်တောင်ပါလှက်နေတယ်လဲဆိုတော့ဆန်ချီမြင်လေးတစ်မြင့်နင်းမိရင်တော့ဘိန်းကထပေါက်သွားနိုင်ပါတယ်အမေအလျင်ကြီးကြီးမိတော့မိရှန်ကြီးတဲ့နေ့စဉ်ခုံခုံချနေရတဲ့ဘဝခရီးအခမဲ့ညတွေတိတ်ပြီးတိတ်သေးလွန်းလှအမေရဲ့လွတ်လွတ်ကျွတ်ကျွတ်ကြီးကန့်သွင်းခံရကျွန်တော်ဘလောက်မှားယွင်းမိလို့လဲအမေအဆုတ်ကာချက်ခိုးဆွဲမိဖို့ကြောင့်ချောင်းဆိုးလိုက်တိုင်းချောင်းဆိုးလိုက်တိုင်းရင်ကောင်းကြီးတဲ့မိထထတောက်တာမြင်ရအမေရဲ့အတွင်းလူမမာတယောက်ပါဒါပေမဲ့တစ်တာဘတ်စ်ကအိုအိုကြီးခိုစီးလို့ကြပြဆရာမာယာကော့စကီဆိုတဲ့လူလည်းပါတယ်လေလူနဲ့သူနဲ့မကြည့်တဲ့လူလို့လူတွေသူတွေပြောခံရတဲ့သားမိတ်ဆွေပေါ့ဘလောက်တောင်ကြောက်မက်ဖွယ်ရပြိုလဲခဲ့ပါသလဲဗတော့များမှတမာတီဝါတွေလက်ထဲရောက်မာတယ်လေတယောက်ကိုတယောက်မေးရင်ပေါ့ညစီတမိတ်လျက်တပြက်အတွင်းမှာတော်မဂျူရီချောင်းကောဖြစ်သွားဘဝကိုဖြစ်ညစ်ကြည့်လိုက်တော့လိမ္မော်သီးကလေးမှာအချို့ရည်ကျန်သေးတယ်အသေးနှလုံးထဲမှာပန်းတွေအရင်ပွင့်လာပဲအမေရဲ့ကုတ်အင်းကြီးဝစ်ချင်တဲ့ဆောင်းရာသီးရဲ့မီးလျံကင်းမဲ့တဲ့မီးလင်းဘူကြီးရဲ့နှင်းဆက်တွေကိုအသေးခံတောက်ချင်တဲ့မျက်ပင်ကလေးရဲ့လာမင်းကိုပြပြဝဝဓာတ်ရိုက်မမြင်ကျင်တဲ့အပြုံးရဲ့အနေထိုင်မတက်တဲ့ရေပန်းတိုင်ကလေးရဲ့မိုက်တွင်နဲ့နဲ့ကြပြားပေါ်အချစ်မကြခဏလူလိန်ခံရတဲ့ရင်သေးကကြဲပြားလေးရဲ့နှခမ်းမိမိပျော်ခြင်းရှာတဲ့အပျော်လေးရဲ့တားလက်ဘွားထဲမှာကြစ်ကြစ်ပါအောင်ဆုပ်ထားလို့တဆက်ဆက်တုံနေတဲ့တားဘွားလေးရဲ့အမေသားမှာပိုင်ဆိုင်ပါတယ်ချမင်းစစ်စစ်စားခြင်းနဲ့မေးရဲ့အိမ်နဲ့မွေးတဲ့အိယာစစ်စစ်မှာအိတ်ခြင်းနဲ့ခြေထောက်တွေကိုမီးဖို့အငွေ့ပေးခြင်းနဲ့ဗမာပရစေးတန်တန်တောက်ခြင်းနဲ့ပြီးတော့ဟောဒီလိုအမေမျက်လုံးအရာကိုမွတ်သိပ်ပါတယ်တေပေလေလွင့်ပြီးပြန်လာတဲ့သားကိုဂယုနာတက်မြဲတက်တဲ့အမေအကြည့်လေအမေရဲ့အမေစိတ်ကဲမကတ်တာကြာပြီးဖြစ်တဲ့သားတင်ပေါ်လေအမေရဲ့ကျွန်တော်ယူသားခဲ့ပါတယ်အမေဤသို့ပင်ပဲ့တင်ပါလိမ့်မယ်မောင်ချောနွယ်